နေနဲ့ကတော့ဒါသူအနေနဲ့ဒီဝတ်ဆောင်ဝင်ဆင်လိုက်ပြီဆိုကြတဲ့ကတော့ညီမကတော့အကောင်းဆုံးရှင်မြန်နိုင်ဖို့ပဲစဉ်းစားပါတယ်ပြန်မွေးတစ်ခုကိုတော့ပြိုင်တဲ့အချိန်မှာကိုဟာကိုဝစ်တဲ့ဝစ်စုံပေါ့ဘူးယုံကြည်မှုပေါ့နော် 100% ယုံကြည်မှုဆိုတာအဓိကရှိတယ်ပြီးတော့အဲ့လို 100% ကိုရဲ့ဝစ်စုံပေါ်ယုံကြည်မှုရှိမှကိုဟာလည်းစင်မြစ်ပေါ်မှာ 100% ရှောက်လန်းနိုင်မှာဆိုတော့သူအနေနဲ့ဒါ 100% ယုံကြည်မှုရှိတယ်ဆိုရင်သူအနေနဲ့ result တွေကလည်းကောင်းလာမယ်လို့ထင်ပါတယ်မိတော်တို့ကြတော့လေဘယ်လိုလဲဆိုတော့ဒါ250ကျော်လောက်မှာပေါ့နော်ပြန်ပြီးရှင်ပြိုင်ရတာဖြစ်တဲ့အတွက်လွယ်ချက်တွေအောင်အများကြီးရှိတယ်ဟိုသူများနိုင်ငံနေမှာဆိုရင်ပေါ့နော်ဒါဟိုအဖက်ဘက်ကနေပြီးကိုညီပံ့ပိုးမှုတွေရှိတယ်ပြီးတော့အစိုးရရဲ့ပေါ့နော်ဒါပံ့ပိုးမှုတွေကလည်းရှိတယ်ပေါ့မြန်မာနိုင်ငံမှာကြာတော့လေဒါပံ့ပိုးမှုတွေကလည်းရှိတယ်ဒါပေမဲ့ဟိုလိုအပ်ချက်လေးတော့ရှိသေးတာပေါ့နော်သူဟာနဲ့သူပေါ့ပညာတွေလည်းအများကြီးယူအောင်မယ်အတွေ့အကြုံတွေသင်ခန်းစာတွေလည်းယူအောင်မယ်ဆိုတော့ဟိုအဲ့လိုမျိုးလေးကြွားချမှုလေးတော့ရှိတာပေါ့အခက်ခဲဆိုတာသူဟာနဲ့သူကအများကြီးရှိတာပဲလေပြန်လာတဲ့အချိန်မှာမိတော်ဆိုလည်းဒါတွားပြိုင်တဲ့အချိန်မှာတော့ခက်ခဲရရှိတာပဲဟိုပြိုင်ပွဲဝင်ချင်းချင်းကတော့ဒါရှင်မြိုင်နေရတာ ਉਹ ပြိုင်မက်တွေနေနဲ့ဒါကြည့်လိုက်ရင်တော့လေတငယ်ချင်းနေလို့ပဲဒါပေမဲ့တကယ်တင်းမှာတော့ကိုယ့်ဟာနဲ့ကိုယ့်ရဲ့အကောင်းဆုံးရည်သွေးတွေကိုချပြနေရတာဆိုဟိုပြန်လာတဲ့အချိန်မှာတော့ဒါပြီးသွားပြီလေပြီးသွားတဲ့ကိစ္စကိုတော့ပြန်ပြီးတော့လုံနေတာထက်ကိုယ့်ရဲ့လက်ရှိအချိန်ပရသတ်အချိန်ကအဓိကလို့ပဲမိတော်ထင်တယ်ကိုယ့်ရဲ့ဒီလက်ရှိရနေပြီးတော့အနာဂတ်အတွက်ပေါ့နော်တည်ရောက်မှုရှိမယ်ဆိုတဲ့အတွက်ပြီးခဲ့တာတွေကိုပြန်မကြည့်ပဲနဲ့အခုလက်ရှိရနေပြီးတော့အနာဂတ်ကောင်းမှုအတွက်ကိုပဲစဉ်းစားဖို့ကပို့ပြီးတော့ရည်ကြည့်ရလို့ပဲထင်တယ်ဟုတ်